San Francisco မိသားစုပေါင်းရှင်ကျမတို့ရဲ့ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးသူရရွှေမန်းဖြစ်ပါတယ်ရှင်
ကြွားလာကြသောပြည်သူ့လွှတ်တော်ဥက္ကဋ္ဌကြီးနှင့်အဖွဲ့ဝင်များမြန်မာ community မိသားစုများနှင့်အဲ့တော်များအားမင်္ဂလာပေါင်းနှင့်ပြည့်စုံကြပါစေရှင်။ကျွန်မကတော့ထိန်းစလီကျော်ဖြစ်ပါတယ်။ကျွန်မနဲ့အတူအစီအစဉ်ကိုကူညီပံ့ပိုးမိမှာတော့ကိုခိုင်ကြီးဖြစ်ပါတယ်ရှင်။ English translation ကိုကျွန်မနဲ့အတူစီစဉ်ပေးမယ့်သူကတော့ကို Kenneth Wong ဖြစ်ပါတယ်ရှင်။ပထမဦးစွာအနေဖြင့်အစီအစဉ်များကိုတင်ပြပါရစေ။အစီအစဉ်1ပြည်သူ့လွှတ်တော်ဥက္ကဋ္ဌနဲ့အဖွဲ့ဝင်များအားကြွားရောက်လာကြသောမြန်မာ community မိသားစုများနှင့်မိတ်ဆက်ပေးခြင်းအစီအစဉ်နဲ့ပြည်သူ့လွှတ်တော်ဥက္ကဋ္ဌမှမိတ်ဆက်စကားပြောကြားခြင်းအစီအစဉ်3ကြွားရောက်လာကြသော community မိသားစုများမှအိတ်ဖွင့်ပေးစာပေး၍အကြံပြုဆွေးနွေးခြင်းအစီအစဉ်4community မိသားစုများမှပြည်သူ့လွှတ်တော်ဥက္ကဋ္ဌနှင့်အဖွဲ့အားမေးခွန်းများအပြန်အလှန်မေး၍ဆွေးနွေးပြောကြားခြင်းအစီအစဉ်ကပြည်သူ့လွှတ်တော်ဥက္ကဋ္ဌကြီးနှင့်အဖွဲ့ဝင်များအားကြွရောက်လာကြသောစာနယ်ဇင်းနှင့်သတင်းဌာနများအဖွဲ့ဝင်များကမေးခွန်းများမေး၍ဆွေးနွေးခြင်းအစီအစဉ်6ပြည်သူ့လွှတ်တော်ဥက္ကဋ္ဌအဖွဲ့နှင့်မြန်မာ community မိသားစုများအမှတ်တရဓာတ်ပုံရိုက်ကူးခြင်းအစီအစဉ်9အခမ်းအနားအောင်မြင်စွာပြီးဆုံးကြောင်းကြေညာခြင်းတို့ပဲဖြစ်ပါတယ်ရှင်အစီအစဉ်1အရပြည်သူ့လွှတ်တော်ဥက္ကဋ္ဌနှင့်အဖွဲ့ဝင်များအားကြွရောက်လာကြသောမြန်မာ community မိသားစုများနှင့်မိတ်ဆက်ပေးရန်ဖြစ်ပါတယ်ပြည်ထောင်စုမြန်မာနိုင်ငံတော်ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်း Union Solidarity and Development Party USDP Speaker ပြည်သူ့လွှတ်တော် Hona ဦးလမြင့်ဦး Chairman International Relation Committee ပြည်သူ့လွှတ်တော်Honorable U Teng Sui, USDP, Chairman of Transport, Communication and Construction Development Committee,ပြည်သူ့လွှတ်တော် Honorable U Jai Ting Nan, USDP, Secretary of Nationalities Affairs Committee, အမျိုးသားလွှတ်တော် Unity and Democracy Party of I'm so sorry, it's my apologies. Please accept my apologies. Honorable Dr. Win Myint, Unity and Democracy Party of Kachin State, Member of Public Accountants Committee, ပြည်သူ့လွှတ်တော် Honorable Dr. Myo Aung, National Leagues for Democracy, Member of Economic and Trade Development Committee, ပြည်သူ့လွှတ်တော် And now, I would like to introduce to all of you to our Pidangsu Ludo staff. Go Aung Winto. Go Tin Aung Sui. Go Ye Grom Mara. Okay. Now, I would like to introduce to you to our National Democratic Institute staff. Dr. Richard Nasio, Burma Chief of Party, NDI. And now we have a very wonderful 3 States Department interpreters. Mr. Jin Mao Tae, simultaneous interpreter. Mr. Ko K. Ao, simultaneous interpreter. Mr. Aung P. Tommy Tae, administrative interpreter. And of course, our favorite, the ambassador of our Myanmar embassy from Washington, D.C., Honorable U Teng Sui. Thank you so much. And a season Nico, go out, kind of, go kind of, you ကျေးဇူးတင်ပါတယ်ပြည်ထောင်စုမြန်မာနိုင်ငံတော်ပြည်သူ့လွှတ်တော်ဥက္ကဋ္ဌကြီးသူရဦးရွှေမန်းဦးဆောင်တဲ့အဖွဲ့နဲ့ San Francisco မြန်မာတိုင်းရင်းသားမိသားစုများတွေ့ဆုံမိတ်ဆက်ပြီးတဲ့နောက်မှာအစီအစဉ်2အရပြည်ထောင်စုမြန်မာနိုင်ငံတော်ပြည်သူ့လွှတ်တော်ဥက္ကဋ္ဌကြီးသူရဦးရွှေမန်းမှ San Francisco
ဘေးဧရိယာမြန်မာတိုင်းရင်းသားမိသားစုများကိုနှုတ်ခွန်းဆက်စကားပြောကြားပေးဖို့လေးစားစွာဖိတ်မှန်တကပြုအပ်ပါတယ်ခင်ဗျာအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေကျွန်တော်နဲ့လွှတ်တော်ကူလည်းအဖွဲ့အမေရိကန်နိုင်ငံသို့လာရောက်လည်ပတ်တဲ့အဓိကရည်ရွယ်ချက်နှစ်ချက်ရှိပါတယ်ပထမတစ်ချက်ကတော့အမေရိကန်မြန်မာနှစ်နိုင်ငံဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်မှုတိုးမြင့်နိုင်ရေးရည်ရွယ်ပါတယ်နောက်ဒုတိယတစ်ချက်ကတော့အမေရိကန်ပြည်ထောင်စုသမ္မတနိုင်ငံမှာကျင့်သုံးနေတဲ့ဒီမိုကရေစီစနစ်အောက်မှာကွန်ဂရက်လွှတ်တော်နဲ့အစိုးရအုပ်ချုပ်ရေးအဖွဲ့ပြည်တဲ့အခါမှာအမေရိကန်နိုင်ငံမှာရှိကြတဲ့လူမှုအဖွဲ့အစည်းများနဲ့အမေရိကန်နိုင်ငံသားများရဲ့ဆက်သွယ်ဆက်ဆက်ဆောင်ရွက်ပုံတွေကိုလေ့လာဖို့ဖြစ်ပါတယ်အဲ့လိုလေ့လာတဲ့အခါမှာကျွန်တော်နိုင်ငံအတွက်အသုံးဝင်မဲ့အသုံးကျမဲ့လုံနည်းစနစ်များကိုတည်ဆောင်ပြီးဒီနေ့မြန်မာနိုင်ငံမှာပြည်ပြင်ပြောင်းလဲနေတဲ့ဒီမိုကရေစီစနစ်အောင်မြင်ရေးအတွက်အသုံးပြုသွားဖို့ပဲဖြစ်ပါတယ်တို့ရတွင်ဒီဆန်ဖရန်စစ္စကိုကိုရောက်ရတဲ့အဓိကရည်ရွယ်ချက်ကတော့အခုကျွန်တော်တို့နဲ့တွေ့နေကြတဲ့မြန်မာမိသားစုများနဲ့အဓိကတွေးဆုံလို့တဲ့ကြီးမားသောရည်ရွယ်ကြီးပဲဖြစ်ပါတယ်ဒီလိုတွေးဆုံတဲ့နေရာမှာကျွန်တော်စိတ်ထဲမှာရှိတဲ့အတိုင်းပြောမယ်ဆိုရင်မြန်မာနိုင်ငံအကြောင်းမျိုးမျိုးကြောင့်ရောက်ရှိလာကြတဲ့မြန်မာနိုင်ငံသားများတုံနည်းတူစွာပဲမြန်မာနိုင်ငံသားများမဟုတ်တော့လဲမြန်မာနိုင်ငံကိုစိတ်ဝင်စားပြီးမြန်မာနိုင်ငံရဲ့အကျိုးစီးပွားကိုဖြစ်စေလိုသောပုဂ္ဂိုလ်အားလုံးနဲ့တွေ့ကျင်တဲ့ဆန္ဒပါတို့ရရင်အခြေအနေပေါ်မူတည်ပြီးတော့အခုလောက်တွေ့ရတာကိုပဲကျွန်တော်အနေနဲ့အင်တာမပဲဂုဏ်ယူပါတယ်အင်တာမပဲဝမ်းမြောက်ပါတယ်တော့ကျွန်တော်တို့မြန်မာနိုင်ငံမှာအားလုံးသိတဲ့အတိုင်းပဲဒီမိုကရေစီဆိုတဲ့နေရာမှာစာအတိုင်းပြောမယ်ဆိုရင်ပါတီစုံဒီမိုကရေစီနဲ့ဈေးကွက်စီးပွားရေးစနစ်ကျင့်သုံးနေပါပြီအဲ့လိုကျင့်သုံးတဲ့နေရာမှာဒီစနစ်အောင်မြင်ဖို့အတွက်ဒီနေ့နိုင်ငံတော်သမ္မတကြီးအနေနဲ့တော်၎င်းပြည်ထောင်စုမှာဒီမိုကရေစီပြုပြင်ပြောင်းလဲရေးကိုဥဆောင်ဥရဲ့ပြုခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒေါ်အောင်ဆန်းစုကြည်အနေနဲ့တော်၎င်းကျွန်တော်နဲ့လွှတ်တော်ကိုလည်းများအနေနဲ့တော်၎င်းဒီပြုပြင်ပြောင်းလဲအောင်မြင်အောင်စိတ်အားထက်သန်စွာကြိုးစားဆောင်ရွက်ရှိပါတယ်အဲ့ဒီညီတူပဲမြန်မာနိုင်ငံမှာရှိတဲ့ပြည်သူအားလုံးဟာလည်းအခုကျွန်တော်တို့ပြောင်းလဲနေတဲ့ဒီမိုကရေစီပြုပြင်ပြောင်းလဲအောင်မြင်ဖို့စိတ်ဆန္ဒပြင်းပြစွာရှိနေပါတယ်ဒါတဲ့အမေရိကန်နိုင်ငံပါဝင်အခြားနိုင်ငံအသီးသီးရောက်ရှိနေကြတဲ့မြန်မာနိုင်ငံသားများဟာလည်းဒီမိုကရေစီပြုပြင်ပြောင်းလဲရေးအောင်မြင်ဖို့ဆန္ဒတွေရှိနေကြတယ်အားလုံးပါဝင်ကြမယ်ဆိုတာကြားသိရတဲ့အတွက်မြန်မာနိုင်ငံသားအများစုရှိတဲ့ဒီဆန်ဖရန်စစ္စကိုလာရောက်ခဲ့ခြင်းဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်မြန်မာနိုင်ငံကိုအေဂျင့်တာပြီးခင်မီဖွံ့ဖြိုးတိုးတဲ့နိုင်ငံသို့မဟုတ်လို့ရှိရင်တကယ်ကိုကမ္ဘာနဲ့ရင်မောင်တန်းပြီးတော့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံအဖြစ်ဆိုလိုတဲ့ဆန္ဒနဲ့အညီပြီးခဲ့တဲ့အစိုးရလက်ထက်အသီးသီးကလည်းဒီလိုပဲဆောင်ရွက်ခဲ့ကြတယ်တချို့တော့မှီပါမယ်တချို့လည်းမှီချင်မှမှီပါမယ်အ ਨੇ စုပဲမှီပါလိမ့်မယ်ဒါပါလဲဆိုရင်ကျွန်တော်နိုင်ငံ1948ခုနှစ်မှာလွတ်လပ်ရေးရပြီးနောက်ပိုင်းမှာပါလီမန်ဒီမိုကရေစီစနစ်နဲ့ကျွန်တော်နိုင်ငံကိုပြန်လည်ထူထောင်ခဲ့တာရှိတယ်
1948ကနေပြီးတော့အကြမ်းမြင်1960နှစ်ပတ်ဝန်းကျင်ထိအဲ့ဒီဆိုရလက်ထက်ကလည်းနိုင်ငံကိုအေဂျင့်ပြီးခင်မီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်စေလိုတဲ့ဆန္ဒရှိတယ်ရည်ရွယ်ချက်ရှိတယ်အဲ့ဒီအမှတခါ1962ခုနှစ်ကြတော့တပ်မတော်အစိုးရကအာဏာယူလိုက်တယ်သူတို့ရဲ့စိတ်ဆန္ဒတွေမှာလည်းမြန်မာနိုင်ငံကိုအခုလိုဆောင်ရွက်ပြီးတဲ့အခါမှာခင်မီတိုးတက်တဲ့နိုင်ငံဖြစ်ရည်ရွယ်ချက်ထားပြီးတော့ဆောင်ရွက်ခဲ့တာဖြစ်တယ်အတခါဒီလိုနဲ့မရသေးဘူး1984ရောက်တဲ့အခါကျတော့မြန်မာနိုင်ငံမှာမြန်မာနိုင်ငံကိုခင်မီဖွံ့ဖြိုးတိုးတက်ဖို့အတွက်ဒီမိုကရေစီစနစ်နဲ့ထူထောင်ရမယ်ဆိုပြီးတဲ့အခါမှာမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီအဖြစ်ဖွဲ့စည်းပြီးတဲ့အခါမှာတပါတီစနစ်နဲ့မြန်မာနိုင်ငံကိုဥဆောင်ပြီးတော့ဆောင်ရွက်ခဲ့တယ်အဲ့ဒီခေတ်မှာလည်းပြန်မှတ်မိမယ်ဆိုရင်ကျွန်တော်နိုင်ငံမှာပါလီမန်ရှိခဲ့ပါတယ်ပါလီမန်ဆိုတဲ့နေရာမှာတခြားမဟုတ်ပါဘူးကျွန်တော်တို့ဒီတစ်ခုတည်းတော့ပါလီမော့နော်အဲ့ပြည်သူ့လွှတ်တော်ဆိုတာရှိခဲ့ပါတယ်1988ရောက်တဲ့အခါကျတော့ရည်မှန်းချက်မမြောက်ဘဲနဲ့မြန်မာနိုင်ငံဟာအဆင်းရဲဆုံးနိုင်ငံဖြစ်သွားတယ်ဖြစ်သွားတဲ့အချိန်မှာပဲဒီနိုင်ငံရေးနှိုးကြားတဲ့ပုဂ္ဂိုလ်တွေကဥဆောင်ပြီးတော့ဆန္ဒပြတောင်းဆိုမှုတွေဒီမိုကရေစီရေလူခွင့်ရေးတောင်းဆိုမှုတွေဖြစ်ခဲ့တယ်အဲ့ဒီဖြစ်စဉ်နောက်ပိုင်းမှာ1988ကျတော့တပ်မတော်ဆိုတာတခါအာဏာပြန်ပြီးတော့သိမ်းပိုက်တယ်ယူပြီးတဲ့အခါမှာမြန်မာနိုင်ငံကြီးခင်မီဖွံ့ဖြိုးတိုးတက်အောင်ဆိုပြီးတော့ဆောင်ရွက်လိုက်တာ1998ကနေပြီးတော့2008 2009 2010အထိဆောင်းတဲ့နေရာမှာရည်မှန်းချက်မမြောက်ခဲ့ပါဘူး။ဘာပဲတွေ့ရလဲဆိုကျွန်တော်တို့နိုင်ငံခင်မီဖွံ့ဖြိုးတဲ့နိုင်ငံမဟုတ်ဘဲနဲ့နောက်ကျနှိမ့်ကျတဲ့နိုင်ငံအဖြစ်ဝင်နေစရာတွေ့ရှိခဲ့ရ။ဒါဒီပေါ်မူတည်ပြီးတော့ပြီးခဲ့တဲ့အစိုးရလှုပ်ဆောင်မှုနဲ့ပတ်သက်လို့ကောင်းတာတွေလည်းရှိပါတယ်။တချို့လိုအပ်တာတွေလည်းရှိပါတယ်။စေနာတော့ကောင်းတယ်။ကိုတိုင်းပြည်ကိုသမ ्या နိုင်ငံဤသူဖွံ့ဖြိုးတိုးတက်အောင်ဆောင်ဖို့စေနာတော့ကောင်းတယ်။ဒါပေမဲ့အကောင့်ထဲပေါ်တဲ့အခါမှာစေနာတိုင်းဖြစ်အောင်အကောင့်ထဲမပေါ်နိုင်ခဲ့။အဲ့ဒီခါမှာလိလာမှုတုံ့သက်မှုတွေကျွန်တော်ပြန်လုပ်ပါတယ်။ဒီနေ့ကဘာမှာဖွံ့ဖြိုးတိုးတက်ပြီးတော့နော်ခင်မီဖွံ့ဖြိုးတိုးတက်ပြီးတော့တည်ငြိမ်အေးချမ်းတဲ့နိုင်ငံတွေကိုရှာကြည့်တဲ့အခါမှာဒီမိုကရေစီစနစ်ကိုသူ့နည်းသူ့ဟန်နဲ့သူ့နိုင်ငံနဲ့လျော်ညီစွာကျင့်သုံးတဲ့နိုင်ငံတွေဟာခင်မီတဲ့ဖွံ့ဖြိုးတိုးတက်ဒါကြောင့်မလို့ကျွန်တော်တို့နိုင်ငံကိုမြန်မာနိုင်ငံကိုခင်မီဖွံ့ဖြိုးတိုးတက်စေချင်ရင်ဘာလုပ်ရမလဲဒီမိုကရေစီစနစ်မြန်မာနိုင်ငံနဲ့လျော်ညီတဲ့ဒီမိုကရေစီစနစ်ကိုထူထောင်ဖို့လိုတယ်ဆိုပြီးတော့ဒီလိုတွေ့ရှိတဲ့ပုံမူဒီဖွဲ့စည်းပုံအခြေခံဥပဒေထဲမှာမြန်မာနိုင်ငံကိုစာအတိုင်းပြောမယ်ဆိုရင်ဒီမိုကရေစီကရိုးဒီမိုကရေစီမဟုတ်ပါတီစုံဒီမိုကရေစီစနစ်နဲ့ဈေးကွက်စီးပွားရေးစနစ်ထူထောင်မယ်ဆိုပြီးတဲ့အခါမှာပြည်သူလူထုကိုဆန္ဒခံယူတယ်ပြည်သူလူထုကသဘောကျတယ်နှိမ့်ချိုက်တယ်ဒါမှမဟုတ်မြန်မာနိုင်ငံမှာဒီနေ့ပါတီစုံဒီမိုကရေစီနဲ့ဈေးကွက်စီးပွားရေးစနစ်ထူထောင်နေတာဖြစ်ပါတယ်အဲဒီတော့ဒီစနစ်ကိုထူထောင်ဖို့ဆိုရင်အခုဒီမှာရောက်ရှိနေကြတဲ့ကျွန်တော်နိုင်ငံသားတွေလည်းဒါလူလာတယ်နှိမ့်ချိုက်တယ်ကျွန်တော်တို့လည်းလူလာတယ်နှိမ့်ချိုက်တယ်အဲ့ဒီအခါမှာပြန်တွက်ကြည့်တော့ဒီစနစ်ကိုထူထောင်မယ်ဆိုလို့ရှိရင်အဖွဲ့တစ်ဖွဲ့တည်းလူနည်းစုတစ်ခုတည်းလုပ်လို့မရနိုင်ဘူးအားလုံးပါဖို့လို့နော်အဝေးရောက်နေတဲ့မြန်မာနိုင်ငံသားတွေလည်းပါဖို့လို့ဒီအားတွေလည်းအများကြီးလိုပါဒါမှမဟုတ်ကျွန်တော်ဒီနေ့လာတဲ့အခါမှာအဝေးမှာရောက်နေတဲ့မြန်မာနိုင်ငံသားတွေကနော်မြန်မာနိုင်ငံတိုးတက်စီလိုတဲ့သူတွေကဒီစနစ်ထူထောင်တဲ့အခါမှာဘာတွေလုပ်သင့်လဲနော်ကျုပ်တို့ရဲ့ဆန္ဒဘာတွေရှိဆိုတဲ့အတန်လေးကျွန်တော်နားထောင်နေပါတယ်အကြံပြုချက်တွေနားထောင်နေပါတယ်ဒါကြောင့်မလို့
ဒီအတန်ပြုချက်တွေဟာကျွန်တော်နိုင်ငံဒီမိုကရေစီပြုပြင်ပြောင်းလဲရေးမှာများစွာအသုံးဝင်လိမ့်မယ်အဲ့ဒီနည်းတွေပဲကျွန်တော်တို့နိုင်ငံသားတွေရဲ့ပူးပေါင်းပါဝင်မှုတွေလည်းများစွာအကျိုးရှိလိမ့်မယ်ဒါမှမဟုတ်ကျွန်တော်ဒီကိုလာရောက်ခြင်းဖြစ်ပါတယ်အဲ့ဒီခါမှာကျွန်တော်ပြောဖို့တဲ့နော်ကျွန်တော်နားထောင်နေပါနော်ကျွန်တော်ပြောဖို့တဲ့ဒီဘက်ကအကြံတွေကျွန်တော်ရောက်လို့ဒီပြောလိုက်တဲ့အကြံတွေပြောလိုက်တဲ့စကားတွေဟာအလှတမဖြစ်စေပဲနဲ့ကျွန်တော်တည်ဆောင်သားပြီးတော့ကျွန်တော်လွှတ်တော်ထဲမှာဆွေးနွေးရမယ့်ကိစ္စတွေဆွေးနွေးမယ်သို့မဟုတ်လို့ရှိရင်အုပ်ချုပ်ရေးဖွဲ့ကိုပြောတင်တာတွေပြောမယ်သို့မဟုတ်ရင်အခြားဖွဲ့စည်းမယ်ဒါကတော့ဒီလိုရှိတယ်ဒါမှမဟုတ်ချက်ချင်းလုပ်ပေးစရာရှိချက်ချင်းလုပ်ပေးပါသို့မဟုတ်လို့ရှိရင်အချိန်ယူပြီးတော့လွှတ်တော်ထဲမှာဆွေးနွေးဆုံးဖြတ်ပြီးတော့လုပ်ပေးရမယ့်ကိစ္စဆိုလို့ရှိရင်လေတာမန်ကိစ္စတစ်ခုကနေနဲ့မရဘဲနဲ့ဥပဒေအဖြစ်ဖြစ်ပြီးတော့ဆောင်ဖို့အတွက်ရည်ရွယ်ပါတယ်ဒီနေ့မြန်မာနိုင်ငံဟာဒီမိုကရေစီပြုပြင်ပြောင်းလဲရေးဆိုတဲ့စကားနဲ့အညီအုပ်ချုပ်တဲ့နေရာမှာထောက်တဲ့နေရာမှာအမိန့်နဲ့ညွှန်ကြားချက်နဲ့လုပ်လို့ရနိုင်တဲ့အခြေအနေမရှိဘူးအဲ့လိုလုပ်တယ်လို့ဆိုရင်လည်းမှားတယ်ဘာနဲ့လုပ်ရမလဲဥပဒေနဲ့အုပ်ချုပ်ရမယ်ဥပဒေနဲ့အုပ်ချုပ်ရမယ်ဥပဒေတိုင်းအားလုံးလိုက်နာဒါမှမဟုတ်ဥပဒေပြုရအရေးကြီးတယ်ဒါကြောင့်ဒီနေ့ကျွန်တော်နိုင်ငံမှာအားနည်းခဲ့တဲ့တိုင်းသားစည်းလုံးညီညွတ်မှုအားနည်းပါတယ်နှစ်အမျိုးသားပြန်လည်တင်မြတ်မှုသို့မဟုတ်အမျိုးသားစည်းလုံးညီမှုအားနည်းပါတယ်သုံးတရားဥပဒေစိုးမိုးမှုနဲ့တည်ငြိမ်အေးချမ်းမှုအားနည်းပါတယ်လေးပြည်ရင်းငြိမ်းချမ်းမှုမရှိသေးပါဘူးအားနည်းပါတယ်ဒါတွေကျွန်တော်တို့ပြုပြင်ရမယ်ဒါတွေပြောင်းလဲရအဲ့လိုပြောင်းလဲတဲ့နေရာမှာတနိုင်ငံလုံးအတိုင်းအတာအရလွတ်ထားမှန်တယ်သို့တော့တနိုင်ငံလုံးအတိုင်းအတာအရမလုံနိုင်သေးခင်မှာကျွန်တော်လွှတ်တော်ထဲမှာတော့ဒီကိစ္စကိုအလေးထားပြီးလို့ဒါကြောင့်မလို့လွှတ်တော်ထဲမှာပါတီ18ခုရှိပါတီ18ခုကပါတီကိုယ်လေတွေဟာကျွန်တော်လွှတ်တော်ထဲမှာလွှတ်တော်ကိုယ်လေနေဖြစ်ဒါမှမဟုတ်အဲ့ဒီပါတီဝင်တွေနဲ့အတူပဲကျွန်တော်တို့ဆွေးနွေးဆုံးဖြတ်ပါတယ်ဒါပါလဲဆိုရင်နိုင်ငံနဲ့နိုင်ငံသားအကျိုးစီးပွားအတွက်ဆိုရင်ပါတီဆွဲမထားနဲ့ဝါဒဆွဲမထားနဲ့ဒေသဆွဲမထားနဲ့လူမျိုးဆွဲမထားနဲ့ကိုယ်ဝယ်တဲ့အယူအဆွဲမထားနဲ့ဗုဒ္ဓဘာသာပဲကိုယ်ဝယ်ခရစ်ယာန်ပဲကိုယ်ဝယ်မွတ်စလင်ဘာသာပဲကိုယ်ဝယ်ဟိန္ဒူဘာသာပဲကိုယ်ဝယ်နတ်ပဲကိုယ်ဝယ်အရေးကြီးတာကနိုင်ငံနဲ့နိုင်ငံသားအကျိုးစီးပွားအတွက်ဆိုအားလုံးဝိုင်းဝန်းပြီးလုပ်ရမယ်ဆိုတဲ့ကျွန်တော်တို့ရဲ့အကြံပြုချက်ကိုအားလုံးတော့လွှတ်တော်ကိုလည်းများကသဘောကျလက်ခံတဲ့အတွက်လွှတ်တော်အတွင်းမှာတော့ဒီနေ့အောင်မြင်လုပ်နိုင်တဲ့အနေအထားရှိပါတယ်အဲ့ဒီမှာတနိုင်ငံလုံးကိုပြန့်နှံ့အောင်ကျွန်တော်တို့ကြိုးစားတဲ့အခါမှာအခုလိုပြည်ပမှာရောက်နေကြတဲ့အကြောင်းအမျိုးမျိုးနဲ့ရောက်နေကြတဲ့ပုဂ္ဂိုလ်များအားလုံးပါဝင်ခြင်းအားဖြင့်ကျွန်တော်တို့ဒီမိုကရေစီပြုပြင်ပြောင်းလဲရေးဒါလမ်းကြောင်းမှာလိုချင်တာပါလဲဆိုကျွန်တော်မြန်မာနိုင်ငံစီးလုံးညီညွတ်နဲ့ဟလာကမ္ဘာအလယ်မှာမြန်မာနိုင်ငံသူများနဲ့တန်းတူရှင်ပြိုင်နိုင်ဖို့လိုပါဒီမိုကရေစီကတော့ကျွန်တော်ကျင့်သုံးမဲ့လမ်းစဉ်မဲ့သူကရင်ကျွန်တော်ရဲ့ရည်မှန်းချက်ကတော့မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ဖို့အားလုံးပါဖို့လို့အဲ့တော့ဒီနေရာမှာတိုင်းသားစည်းလုံးညီညွတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စိတ်ထဲမှာဘယ်လိုရှိတယ်ဘယ်လိုဆောင်ရွက်နေဆိုတာလဲဒီနေ့ကျွန်တော်နဲ့အတူပါလာတဲ့ဦးထက်ခိန်နာကချင်မျိုးသားဒီနေ့တော့နော်ကချင်မျိုးမေးကြည့်လို့ရပါတယ်နော်ကျန်တဲ့တိုင်းသားများလည်းမေးကြည့်လို့ရပါတယ်ကျွန်တော်တိုင်းသားစည်းလုံးညီညွတ်မှုတွေဘယ်လိုသဘောထားဘယ်လိုလုပ်နေအဲ့တိုင်းပဲအမျိုးသားပြန်လဲတည်မြဲရေးအမျိုးသားပြန်လဲတည်မြဲရေးဟာလည်းအင်တန်အရေးကြီးပါတယ်အဲ့တော့ခုနပါတီတွေဆိုတာကအမျိုးသားတွေနဲ့ဖွဲ့စည်းထားတဲ့ပါတီတွေပဲဖြစ်ပါတယ်အဲ့တော့အထင်ရှားဆုံးပြောမယ်ဆိုရင်ဒေါ်အောင်ဆန်းစုကြည်ဦးစီးတဲ့ NLD ပါတီဒီနေ့အင်အားကြီးပါတီတူဖြစ်ပါတယ်အဲ့ဒီပါတီနဲ့လဲကျွန်တော် USDP ပါတီပြည်ထောင်စုကြံ့ခိုင်တဲ့ဖွံ့ဖြိုးပါတီကျွန်တော်တို့အချင်းချင်းပြန်တည်မြဲဖို့လိုပါတယ်ဒေါ်အောင်ဆန်းစုကြည်သည်ကျွန်တော်နိုင်ငံခေါင်းဆောင်ဗိုလ်ချုပ်အောင်ဆန်းရဲ့သမီးဖြစ်တယ်
ဒေါအောင်ဆန်းစုကြည်ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဖြစ်တယ်သူဒီပါတီထောင်ပြီးဘယ်အတွက်လုံးမှာလဲနိုင်ငံအတွက်လုံးအမျိုးသားအတွက်လုံးမယ်တိုင်းသားတွေအတွက်လုံးကျွန်တော်ဘယ်အတွက်လုံးမလဲကိုယ့်အတွက်လုံးလို့မဖြစ်ဘူးပါတီထောင်ပြီးတော့အဲ့ဒီပါတီကလည်းဘယ်အတွက်လုံးမယ်နိုင်ငံအတွက်လုံးရမယ်တိုင်းပြည်အတွက်လုံးရမယ်တိုင်းသူပြည်သားတွေလုံးရမယ်ဘယ်အတွက်လဲကောင်းအောင်လုပ်ဖို့ကျန်တဲ့ပါတီဥက္ကဋ္ဌိဏတို့ပါတီလည်းဒီလိုပဲဖြစ်မယ်ကျန်တဲ့ပါတီလည်းဒီလိုပဲပြောမယ်ဆိုရင်နိုင်ငံကောင်းအောင်လုပ်ဖို့ပြည်သူကောင်းအောင်လုပ်ဖို့ပြည်သူရဲ့အကျိုးစီးပွားလုပ်ဖို့တယ်ရည်ရွယ်ချက်တူရည်ရွယ်ချက်ကိုပါတီနဲ့ကိုဝါဒနဲ့ကိုဖော်ဆောင်တဲ့နေရာမှာဒီလူတွေဟာရန်သူလားမဟုတ်ဘူးမိတ်ဆွေပဲဖြစ်ရသို့မဟုတ်ရင်လုပ်ဖို့ခိုင်ပဲဖြစ်ရအဲ့ဒီလူတွေကိုကျွန်တော်တို့ကအဲ့ဒီပါတီတို့ရန်သူလို့သဘောထားရင်ကျွန်တော်တို့နော်မှားတယ်လူရှိမှာဒါအတိတ်ကသင်ခန်းစာတွေကျွန်တော်ပြန်ဦးဒါမှမဟုတ်ဒေါ်အောင်ဆန်းစုကြည်ပါဝင်ကျန်တဲ့ပါတီအားလုံးကိုလှုပ်ဖို့ကင်ဘက်ပါတီလှုပ်ဖို့ကင်ဘက်လို့သဘောထားပြီးတော့ဒီနေ့ဆောင်ရနေဒါကြောင့်မလို့ဒီနေ့ဒေါ်အောင်ဆန်းစုကြည်ကျွန်တော်တို့ကိုယ်ကဒီအမတ်ဖြစ်ပြီးတော့ကော်မှုမြို့နယ်အမတ်ဖြစ်ပြီးတော့လွှတ်တော်ထဲရောက်လာတဲ့အခါမှာကျွန်တော်ပဲမြစ်တရခံပါတယ်ဒီနေ့မြန်မာနိုင်ငံမှာညမတမလိုအပ်နေတဲ့တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးအတွက်ဒေါ်အောင်ဆန်းစုကြည်ဒီကော်မတီမှာဥက္ကဋ္ဌဖြစ်တောင်းယူပေးပါလို့ပြောတဲ့အခါမှာကျွန်မစဉ်းစားပါမယ်ဒါပေမဲ့သူစဉ်းစားမယ်ဆိုတဲ့အခါမှာအလေးနဲ့ထားပြောတာဖြစ်ပါတယ်ဒီတောင်းကိုသူရုပ်တရက်လက်ခံမယ်ဆိုတဲ့သဘောမဟုတ်ဘူးအလေးနဲ့ထားစဉ်းစားတယ်နောက်ပိုင်းကြတဲ့အခါဒီတောင်းကိုလက်ခံပါတယ်လက်ခံတဲ့အတွက်ကျွန်တော်လည်းအင်မတန်ဝမ်းမြောက်ပါတယ်ပြီးတဲ့အခါမှာသူ့အတွက်သူ့ပါတီအတွက်ကောင်းလို့ကျွန်တော်နိုင်ငံအတွက်အများကြီးကောင်းသွားပါတယ်သူဒီကျွန်တော်ဘာဆိုတာကိုကျွန်တော်ဘာဆိုတာသူလေ့လာပြီးသိတယ်သူဘာဆိုတာလဲကျွန်တော်လေ့လာတဲ့အတွက်သိနိုင်ပါတယ်ဒီနေ့တော့သူဒီတကယ်နိုင်ငံနဲ့နိုင်ငံသားများရဲ့အကျိုးစီးပွားအတွက်တကယ်လုပ်ပေးခြင်းနဲ့ဆန္ဒရှိတယ်ဆိုတာကျွန်တော်သိပါတွေ့ပါအဲ့ဒါမဲ့သူ့မှာလည်းအရေးချင်းကောင်းနေရှိပါဒီအရေးချင်းကောင်းတွေကိုကျွန်တော်တို့အခုလိုပူပေါင်းပြီးဆောင်ရမယ်ဆိုရင်ကျွန်တော်တို့နိုင်ငံအတွက်ကျွန်တော်တို့လူမျိုးတွေအတွက်များစွာအကျိုးရှိမှာဖြစ်ပါကျွန်တော်လှုပ်ချင်တာဒါပဲလေကိုယ့်အတွက်မှမဟုတ်တာဒေါ်အောင်ဆန်းစုကြည်ဆိုလည်းသူ့အတွက်လှုပ်เสียမရှိဘူးအများအတွက်ပဲလှုပ်ဒါမျိုးဆိုရင်ကျွန်တော်တို့ကအမြဲတမ်းလက်ကမ်းကြိုဆိုပြီးတော့ပူပေါင်းဆောင်မြည်သူမဆိုပါနော်ဒေါ်အောင်ဆန်းစုကြည် NLD ပါတီမှမဟုတ်မြည်သူမဆိုမြည်သည့်ပါတီနဲ့ဒီတိုင်းပဲလှုပ်အဲ့လိုမှမဟုတ်ဘဲနဲ့ငါနဲ့မတူငါရန်သူလိုသဘောထားပြီးလှုပ်မယ်ဆိုရင်ကျွန်တော်တို့နိုင်ငံပြီးခဲ့တဲ့နှစ်ပေါင်း60ကအတိုင်းပဲဟုတ်အောင်ဆုံးမှရောက်သွားဟုတ်အောင်ဆုံးမှရောက်အောက်ဆုံးမှရောက်နေအဲ့ဒီအောက်ဆုံးကရောက်နေတာကိုသူများနဲ့ရင်ပေါင်တန်းလိုက်နိုင်ဖို့ဆိုရင်ကျွန်တော်တို့ဟာမှန်ကန်တဲ့အမြင်တွေမှန်ကန်တဲ့သဘောထားတွေမှန်ကန်တဲ့စေနာထားပြီးလုပ်ရမယ်အချိန်ရောက်ပါပြီဒါကြောင့်မလို့ကျွန်တော်တို့တွေဒီလိုဆောင်ရွက်နိုင်အောင်ပြည်တွင်းမှာရောပြည်ပမှာရောက်နေကြတဲ့ပုဂ္ဂိုလ်များကိုပါဒီလိုပဲကျွန်တော်အနေနဲ့လာရောက်တွေ့ဆုံပြီးတဲ့အခါမှာဘာတွေများပြောချင်ကြသလဲဘာတွေများဆွေးနွေးကြလဲဘာတွေများအကြံပေးချင်ကြသလဲဆိုတာလာရောက်နားထောင်ခြင်းဖြစ်ကြောင်းပြောကြရင်းနဲ့ကျွန်တော်ရဲ့အဖွင့်မှာစကားဒီမှာပဲညီကုန်းချုပ်ပါတယ်